So I recently went to this art exhibition in Yangon. It was beautifully curated. ငယ်တော့ကြားဖို့တင်ဖို့ရတန်တာကြီးတွေကမြန်မာမျက်တိကိုအခြေခံပြီးတော့ဆွဲထားတဲ့exhibition လေးပေါ့နော်ဒီပြပွင့်လေးကိုအရန်တဘောကြားတဲ့အချက်တွေထဲကတစ်ခုကပကြီးကားချက်တစ်ချက်ချင်းစီတိုင်းမှာထိုက်တဲ့လေးတွေရှိတယ်အဲ့ထိုက်တဲ့လေးတွေတချို့ကတမိုင်းမှာနာမည်လေးတွေဖြစ်နေတော့ခေါ်ဝမတိတဲ့လူနားမလဲတဲ့လူတွေဆိုလို့ရှိရင်နားမှာအစင်တင်ရှင်းပြပေးဖို့လူရှိတယ် ရှင်ပြတော့ပကြီးဆရာရဲ့တမန်နဲ့မတူပို့ပြီးတော့ထူးခြားတဲ့ကိုယ်ပိုင်စိတ်ကူးနဲ့အတွေ့အကြုံမြင်ရပြီးပို့ပြီးတော့လေးစားမိတယ်။တချို့တွေကတော့ပကြီးကားဆိုလို့ရှိရင်ထိုက်တယ်မပါတာကိုကြည့်ရတာပို့ပြီးတော့စိတ်ဝင်စားတတ်ကြတယ်။ဘတ်အယ်လီကတော့ထိုက်တယ်လေးနဲ့ပကြီးဆရာရဲ့စိတ်ကူးနဲ့ခန်းစားချက်ကိုခနက်လို့ရတာကိုပို့ပြီးတော့သဘောကျတယ်။ The exhibition is a young Gujiara Yarashime. But you got at the Pujinsi Tanga, you may don't want to tag it with a pony at the Kuku Pyopiani at Tanga. I'm telling you, you don't want to miss out on this. ဆရာကြီးရဲ့ပကြီးကိုမျက်နှာတက်ကြပြဆန်းဆန်းလှုပ်ဆက်ထားတဲ့စကားလေး